စစ်ရေးပြင်းထန်ဖြစ်ပွားနေတဲ့ချမ်းပြည်နယ်မြပိုင်းမှာဘလို့ရှင်နေရှိနေတယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စစ်ရေးအကဲခတ်တွေကတုံ့တက်လျက်ရှိနေပါတယ်။ချမ်းပြည်နယ်မြပိုင်းလာချိုမြို့ရှိမြန်မာတပ်မတော်ရဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရာမခါကိုမြန်မာအမျိုးသားဒီမိုကရက်တစ်မာမိတ်တပ်မတော် MNDA ကဒီကနေ့ဇူလိုင်25ရက်နေ့မနက်4နာရီမှာတင်ပိုက်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဘိုးရှုပ်စော်မင်းထွန်းကမန်ကန်မှုမရှိပါလာရှုမျိုးအချို့အစွန်ရက်ကွက်တွေကိုတောင်ချန်းတူတွေကစိမ့်ဝင်လာတာကြောင့်လိုက်လံရှင်းလင်းနေတယ်လို့ထုတ်ပြန်ပြောကြားထားပါတယ်လက်ရှိမှာလည်းလာရှုမျိုးအတွင်းလက်နက်ကြီးပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုနှစ်ဖက်တိုက်ခိုက်မှုတွေရှိနေတယ်လို့တီးရပါတယ် MNDA အနေဖြင့်အခုစုလိုက်လကုန်အထိအပြစ်ခံရဆဲထားတယ်လို့ကြေညာထားတော့လဲအောက်ရှေ့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေမှာဖြစ်တယ်လို့မြန်မာနိုင်ငံကြီးလေးလာတွန်းတတူဦးတန်းစိုးနိုင်က CNI သတင်းဌာနကိုပြောပါတယ်အဲ့တော့ဗျာအခုကတော့ဒေဝရဲ့ပြည်အကြောင်း MNG ကြီးနဲ့တော့တရားဝင်ကျွန်တော်တို့ဟိုလာချုပ်တိုက်ပွဲကိုဒီနည်းအားကြီးနဲ့ကျွန်တော်တို့ဆက်ပြီးတိုက်ဖို့အကန့်အသတ်ဖြစ်တော့တယ်။ဒါမဲ့အောက်ချီမှာတော့နော်လာချုပ်ဝန်ထမ်းတဲ့တပ်ပြင်းနဲ့နောင်ချူပဲမှာလှုပ်ရှားနေတယ်။ဒီ NL ရဲ့တိုက်ပွဲတွေကဆက်လက်ရှိမှာဖြစ်တဲ့အတွက်ဒီကမ္ဘာကြီးရဲ့နော်ဒီလိုရှာမှုကဘူးဘီလိုပြင်ထန်လာကြပါရှိတယ်လို့ကျွန်တော်တို့တွန်းပြပါတယ်ပြည်ခဲ့တဲ့ဇွန်လ25ရက်ကစတင်ပြီးချမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မမိတ်တပ်ဖွဲ့တို့တကြောပြန်တိုက်ပွဲတွေစတင်ဖော်ဆောင်ခဲ့ပြီးလာရှူကြောင်မဲနောင်ရှူမိုးကုတ်မတရားစင်ကူတို့မှာမြန်မာတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တဲ့ကြောင်မဲမြို့မှာတိုက်ပွဲငြိမ်နေတာဟာ၃ရက်ရှိပြီဖြစ်ကြောင်းလက်နက်ကြီးနဲ့ပစ်ခတ်မှုရှိနေကြောင်းကြောင်မဲမြို့ခံ90ရာခိုင်နှုန်းမှာဘေးလွတ်ရာကိုတင်းချောက်သွားပြီဖြစ်တယ်လို့ကြောင်မဲဒေတာခန်တို့က CNI သတင်းဌာနကိုပြောပါတယ်လက်ရှိနေတာတော့ငြိမ်နေတာ၃ရက်ရှိပြီနေတာလေ၃ရက်ရှိပြီမြို့ထဲမှာတိုက်ပွဲမဖြစ်ဟိုတက်နဲ့ဟိုတက်နဲ့ပေါ့ဟိုမှာကြံနေတဲ့9ရက်တင်ကအဲတက်နဲ့ပဲလမ်းဖြစ်တာလေဖြစ်ကြဒီလိုမျိုးပြင်မှာပေါ့အဲဒီလိုမျိုးမှာတော့တော်တော်စင်မရှိတော့ကျွန်တော်ကဒီကအခြေအနေကြီးတည်ထားတဲ့အခြေအနေဒီလိုမျိုးနဲ့တော့ကျွန်တော်မသိရဘူးညီနောင်မမိတ်တို့ဆင်နွှဲခဲ့တဲ့တည်တုံညာနှစ်ခွန်တူတရလိုက်မှာနောင်ရှိုစင်ကူမိုးကုတ်မျိုးတို့ကို TNND နဲ့ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ထားကြောင်းထုတ်ပြန်ထားပြီးအဲ့ဒီကိစ္စမှာ NASA ကဖက်ကတစုံတရာထုတ်ပြန်ရှိမရှိတာကိုတွေ့ရပါတယ် TNND နဲ့ MNDA ကိုတိုက်ပွဲတွေရက်စဲဖို့တရုတ်ကအကြီးကျယ်ဖိအားပေးနေကြောင်းတိုက်ပွဲမရက်ပါကမြန်မာတပ်မတော်ကိုထိရောက်တဲ့လက်နက်အကူအညီတွေပေးမှဖြစ်တယ်လို့ TNND နဲ့ MNDA ကောက်ဆောင်တွေကိုတရုတ်ကအရေးယူသွားမှာဖြစ်ကြောင်းဒါကြောင့်အခုလောက်ကုန်ပိုက်မှာတိုက်ပွဲတွေရက်သွားနိုင်ကြောင်းထန်းနနေနဲ့ MNDA တို့ဟာတိုက်ပွဲမရခင်ရတဲ့လောက်တိုက်ယူနေတဲ့အနေအထားဖြစ်နိုင်တယ်လို့မြောက်ပိုင်းမှာမြေအဖွဲ့နဲ့နေဆက်တူတို့ကပြောပါတယ်